လက်စစ်မီတာကနှစ်ဆတိုးမြင့်ကောက်ခဏကြောင့်ပြည်သူတွေမိကိုချွေတာတုံးနေရပြီးမီတာကပေးဆောင်မှုခက်ခဲနေတယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်။ဒီသတင်းကိုကေခိုင်ပေးပို့ထားပါတယ်ရှင်။စစ်ကောင်စီကစတင်ဘာလကုန်ကစပြီးလျှက်စစ်မီတာခ20တွန်းမြင့်ကောက်ခဲတာကြောင့်ပြည်သူတွေကမိကိုရွှေတာသုံးနေရပြီးတော့မီတာခပေးဆောင်ဖို့အခက်အခဲတွေဖြစ်နေကြတယ်လို့ဒေသခံတွေစီကသိရပါတယ်စစ်ကောင်စီကလျှက်စစ်မီတာခနှုန်းထားတွေကိုစတင်ဘာလတရနေ့ကစပြီးတွန်းမြင့်ကောက်ခဲတော့မှဖြစ်တယ်လို့စစ်ကောင်စီရဲ့လျှက်စစ်နဲ့စွဲအင်ဝင်ကြီးဌာနကဩဂုတ်လ30ရက်နေ့ကထုတ်ပြန်ကြေညာထားပါတယ်မီတာခတိုးလာတဲ့အတွက်လျှက်စစ်မီကိုရွှေတာသုံးဆွဲနေရတယ်လို့သင်္ကန်းကျော်မျိုးတွေကအမျိုးသမီးတယောက်ကပြောပါရည်မီတာကအရင်လားဆိုရင်တော့4000လောက်ပဲပေးရတယ်ဒီလားတော့9000ကျော်တော့ကျပါတယ်နှစ်ဆလောက်မြင့်သွားတာပေါ့နော်မီးလည်းပုံမှန်မလာဘူးမီတာကရေတော့တိုးနေရပဲခုဆိုအိမ်မှာအဲယားကွန်းနဲ့ပန်ကာတွေလည်းမဖွင့်နိုင်တော့ဘူးပူလဲဒီလိုပဲတီးခတ်ပြီးတော့အိပ်ရတာပေါ့မီးရိုတလောက်ချွေတာပြီးသုံးနေရတော့မီတာကတွေကအများကြီးပေးနေရတယ်ဘလို့မှအဆင်ပြေဘူးစစ်ကောင်စီကတော့မီတာခတိုးမြင့်ကောက်ခံရတာဟာလျှက်စစ်တအားထုတ်လုပ်ဖြန့်ဖြူးရမှာထုတ်လုပ်မှုစည်းမြင့်မားလာတာကြောင့်ဖြစ်တယ်လို့ဆိုထားပါရည်။မီတာခတွေတိုးမြင့်ကောက်ခံနေပေမဲ့လည်းလျှက်စစ်မီကိုအချိန်ပိုင်းနဲ့သာရရှိနေတာဖြစ်ပါရည်။ကုန်စင်းလုံးကြီးမြင့်တာတွေကြောင့်စာဝတ်နေရခက်ခဲနေရတဲ့ကြားကအခုလိုမီတာခတွေတိုးမြင့်ကောက်ခံတာကြောင့်ပို့ပြီးတော့ခက်ခဲတော့တယ်လို့ရန်ကုန်မြို့မှာနေထိုင်တဲ့အခြေခံအလုပ်သမားတယောက်ကပြောပါရည်။ခက်ခဲရတော့ညီမလေးအများကြီးပေါ့နော်။အားလုံးလည်းကြက်တဲနေတဲ့ကာလဆိုတော့ဟိုကောက်တာလည်းသူကစာတိုးပြီးကိုကောက်ပြစ်လိုက်တာတော်တော်လေးတော့ဆိုးတာပေါ့ဗျာအဓိကကတော့ဗျာသူတို့ကသူတို့ရဲ့ဒီဟိုဘာပဲဖြစ်ဖြစ်ပြည်သူပြည်သားတွေဘာပဲဖြစ်ဖြစ်တိရိစ္ဆာန်တွေဖြစ်သွားသူတို့စိတ်မဝင်စားဘူးပေါ့နော်အဓိကကသူတို့ဒီအာဏာတည်မြဲဖို့ရဲ့ဒီမီတာကတွေကသူတို့အခွင့်အရေးလာဖို့ပဲဒါပဲသူတို့မတရားဖြစ်တာပေါ့ဗျာကျွန်တော်တို့ဘလို့သူတို့ပြည်သူလူထုကတော့သူတို့ဘာပဲပြောသူတို့ကတော့ပြည်သူတို့မျက်နှာကြည့်မှာမဟုတ်ဘူးအဓိကတော့သူကတော့ဒီထက်တိုးကောက်လာဖို့ပဲရှိတယ်။ဘာဖြစ်လို့လဲဆိုတော့ဒါမှသူတို့ကအခွင့်အရေးမှာပေါ့အခွင့်အရေးပတ်စံနေရမယ်ရမယ့်အခါကျရင်သူတို့နည်းနည်းရက်တည်နိုင်မယ်ဗျာ။ပြည်သူတွေတည်းရပဲကုတ်သွေးဆုံးမှာပဲသူတို့ကပိုရက်တည်နိုင်မှာပေါ့ဒါပါပဲ။စစ်ကောင်စီဟာလျှက်စစ်မီးကိုနေပြည်တော်နဲ့တချို့မြို့နယ်တွေမှာပုံမှန်အတိုင်းပေးနေပေမဲ့နိုင်ငံအနေနဲ့တခြားတိုင်းနယ်ပြည်နယ်တွေမှာအချိန်အကန့်အသတ်နဲ့သာပေးနေတာပါ။အိမ်သုံးမီတာခတိုးမြင့်ကောက်ခဲတော်မင်းနှုံထားတွေကတယူနစ်ကနေ50ယူနစ်အထိ50ကျပ်51ယူနစ်ကနေ100ယူနစ်အထိ100ကျပ်101ယူနစ်ကနေ200ယူနစ်အထိ150ကျပ်နဲ့201ယူနစ်အထက်ကို300ကျပ်ကြာသင့်မှာဖြစ်တယ်လို့စစ်ကောင်စီရဲ့လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနကထုတ်ပြန်ထားပါသေးတယ်တိုးမြင့်ကောက်ခဲလိုက်တဲ့နှုံထားကအရင်ကောက်ခဲတဲ့နှုံရဲ့နှစ်ဆအနီးပါမြင့်တက်လာတာလည်းဖြစ်ပါသေးတယ်ကျမကခေခိုင်ပါ